ဒါပေမဲ့တစ်ပင်က6ထဲကိုပြုတ်ကျခါနီးအချိန်မှာပဲအံ့ဩစရာတစ်ခုဖြစ်ပျက်ခဲ့ပါတယ်တစ်ပင်ကပြုတ်မကျသွားပဲလေထဲမှာတင်နေခဲ့ပါတယ်သူတို့ခဏတာအချိန်ဆွဲနိုင်ခဲ့ပေမဲ့အာစစ်ကသူတို့အားလုံးကိုတတ်ဖို့အစင်သင့်ဖြစ်နေတာကိုမြင်လိုက်ရပါတယ်ဂျက်စီရဲ့ပြိုင်ဘက်နစ်ကတော့စိတ်ပေါက်ကွဲသွားခဲ့ပါတယ်သူဟာတခြားသူတွေကိုခုခံဖို့အတွက်ကိုအနစ်နာခံဖို့ဆုံးဖြတ်လိုက်ပါတယ်လူတိုင်းရဲ့တားမြစ်ချက်တွေကိုဂရုမစိုက်ပဲသူဟာလက်နက်နဲ့အတူပြေးဝင်တိုက်ခိုက်ခဲ့ပေမဲ့အာစစ်ကိုတော့ရှင်နိုင်စွမ်းမရှိခဲ့ပါဘူးသူဟာတစ်ချက်တည်းနဲ့မြေပြင်ပေါ်ကိုလဲကျသွားခဲ့ပါတယ်ဒေါသထွက်သွားတဲ့နစ်ဟာပြန်တိုက်ဖို့ကြိုးစားခဲ့ပါတယ်အာစစ်ကသူ့ကိုပေါ့ပပပဲရိုက်ထုတ်လိုက်ပါတယ်နစ်ဟာချက်ချင်းပဲရှုံးနိမ့်သွားခဲ့ပြီးအာစစ်ကသူ့ကိုအပြက်ရှင်းဖို့ဓာတ်ကိုမြှောက်လိုက်တဲ့အချိန်မှာပဲဖြစ်ပါတယ်ဂျက်စီကအော်ဟစ်ပြီးရှေ့ကိုခုန်ထွက်လာခဲ့ပါတယ်သူဟာအာစစ်ရဲ့လက်ထောက်စီကိုတက်တက်မတ်မတ်ပြေးဝင်သွားပါတယ်အဲ့ဒီလက်ထောက်ကရေမောပြီးပြန်တိုက်ခိုက်ခဲ့ပါတယ်ဂျက်စီဟာအရင်လိုကြောက်တတ်တဲ့ကလေးမဟုတ်တော့ဘူးဆိုတာကိုသူလုံးဝမသိခဲ့ပါဘူးသူဟာလှုပ်ရှားမှုအနှဲငယ်နဲ့တင်အဲ့ဒီလက်ထောက်ကိုနှိမ်နှင်းလိုက်ပါတယ်အာစစ်ကတော့ပြုံးစီစီပဲလုံနေခဲ့ပါတယ်သူဟာသူ့လက်ကိုမြှောက်လိုက်ပြီးတားရဲတရိတ်ဆန်အုပ်ကြီးကိုလွှတ်လိုက်ပါတယ်နောက်ဆုံးစက္ကန့်မှာပဲတခြားသူတွေကသူတို့ရဲ့လက်နက်တွေကိုကင်ပြီးတိုက်ပွဲထဲမှာပါဝင်လာခဲ့ကြပါတယ်သူတို့ဟာဂျက်စီကိုကယ်တင်နိုင်ခဲ့ပေမဲ့တားရဲတွေကသူတို့ထက်အရေးအတွက်ပိုများနေပါသေးတယ်ဝန်ပလွေတွေကသူတို့အားလုံးကိုဝါမျိုးတော့မဲ့အချိန်မှာပဲကန်ဒက်လွှတ်လိုက်တဲ့လိပ်ပြာလေးပြန်ရောက်လာခဲ့ပါတယ်အေယာမလင်းယုံကြီးတွေဟာကောင်းကင်ယံမှာပြည့်နေသွားပါတယ်သူတို့ဟာဝန်ပလွေတွေစီကိုတက်တက်မတ်မတ်ထိုးဆင်းလာခဲ့ပါတယ်တားရဲတွေဟာစက္ကန့်ပိုင်းအတွင်းမှာပဲတစစီဖြစ်သွားခဲ့ပါတယ်အာစစ်ကအခြေအနေကိုပြောင်းလဲဖို့ကြိုးစားခဲ့ပေမဲ့အလကားပါပဲလင်းယုံတွေကသူ့ကိုလုံးဝအသာစီးရသွားခဲ့ပါတယ်2စက္ကန့်ခွဲအတွင်းမှာတင်အဲ့ဒီရက်ဆက်တဲ့စစ်တပ်ဟာရှုံးနိမ့်သွားခဲ့ပါတယ်လင်းယုံတွေဟာအဖွဲ့သားတွေကိုညင်သာစွာမပြီးအဝေးကိုပြန်တန်းခေါ်ဆောင်သွားပါတယ်အာစစ်ကတော့ဘာမှမတတ်နိုင်ပဲဒေါသတကြီးနဲ့ကြည်ကြံခဲ့ပါတယ်နောက်ဆုံးမှာတော့လင်းယုံတွေဟာသူတို့ကိုဘေးကင်းရာကိုပို့ဆောင်ပေးခဲ့ပါတယ်သူတို့မြေပြင်ပေါ်အဆင်းတက်တာနဲ့ဂျက်စီကိုမုန်းခဲ့တဲ့နှစ်ဟာပြေးလာခဲ့ပါတယ်သူဟာဂျက်စီကိုတင်းတင်းကြပ်ကြပ်ဖတ်လိုက်ပါတယ်သူလုပ်ခဲ့သမျှအရာအလုံးအတွက်တောင်းပန်ခဲ့ပြီးဂျက်စီကိုစစ်တီတော်စစ်တယောက်လို့ခေါ်လိုက်ပါတယ်အဖွဲ့သားတွေဟာသူတို့ရဲ့အောင်ပွဲကိုဆင်နွှဲခဲ့ကြပါတယ်သူတို့ဟာအာစစ်ရဲ့အစီအစဉ်ကိုဖျက်ဆီးနိုင်ခဲ့ပြီးဂျက်စီနဲ့နစ်ကြားကရန်ညိုးကိုလည်းအဆုံးသတ်နိုင်ခဲ့ကလူတိုင်းဟာငြိမ်းချမ်းစွာပြန်လည်နေထိုင်နိုင်ခဲ့ကြပါတယ်